အာဏာသိမ်းစစ်တပ်ကရခိုင်ပြည်သူတွေကိုပြစ်မှတ်ထားတိုက်ခိုက်လာတာကြောင့်အဆောက်အုံတစ်ခုထဲမှာအစုလိုက်နေထိုင်တာနဲ့လူစုလူဝေးလုပ်တာတွေမလုပ်ဖို့ရခိုင်တပ်တော်ကတိုက်တွန်းထားပါတယ်။အောင်သူသတင်းပေးပို့ထားပါတယ်ရှင်။အာဏာသိမ်းစစ်ကောင်စီရဲ့တပ်တွေဟာရခိုင်ပြည်နယ်မှာရခိုင်တပ်တော် AA အဖွဲ့ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကြောင့်စခန်းဆုံးခွာထွက်ပြေးတာလက်နက်ချအညံ့ခံတာတွေအပြင်အရေးပါတဲ့စစ်ဖြူဟာအခြေချစခန်းတွေရှေ့တန်းတမဌာနချုပ်တွေပါတိမ့်ပိုက်ခံရတဲ့အထိစီးရဲအရာရှုံ့နေနေတာကြောင့်ဒါတွေကိုလက်တုံပြန်တဲ့အနေနဲ့ရခိုင်ပြည်သူတွေရဲ့တမိုင်းဝင်အမွေအနှစ်အဆောက်အအုံတွေကိုဖျက်ဆီးတာတွေအပြင်အပြစ်မဲ့တဲ့ပြည်သူတွေကိုလက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်မှုတွေနဲ့လေကြောင်းကနေတိုက်ခိုက်မှုတွေကိုပြုလုပ်လာတယ်လို့ရခိုင်တပ်တော်ပြောရေးဆိုခွင့်ရှိသူကပြောပါတယ်။စစ်ရေးအပြင်တနမန်ရေးမှာပါရှုံ့နှိမ်လာခဲ့တဲ့စစ်တပ်ဟာအခုလိုစစ်ရဇဝတ်မှုတွေကိုကျူးလွန်နေတာကြောင့်ရခိုင်ပြည်သူတွေအနေနဲ့အာဏာသိမ်းစစ်ကောင်စီရဲ့လေကြောင်းနဲ့ရေကြောင်းကနေလက်နက်ကြီးပြစ်ခတ်တိုက်ခိုက်မှုတွေကိုရှောင်ရှားနိုင်မှုအတွက်အဆောက်အအုံတွေအတွင်းမှာအစုလိုက်နေထိုင်တာလူစုလူဝေးလုပ်တာတွေကိုအသက်နိုင်ဆုံးရှောင်ရှားကြဖို့ရခိုင်တပ်တော်ဘက်ကဇန်နဝါရီလ18ရက်နေ့ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။ဒီအကြံဖက်ဖက်စစ်ကောင်စီတပ်တွေဟာဒီမြေပြင်တိုက်ပွဲတွေမှာသူတို့ရဲ့ဒီရှုံးလင်းမှုတွေတနေ့တစ်နေ့ပေါ်ပြီးတော့များလာတဲ့အတွက်ကြောင့်မို့လို့ဒီသူတို့ရဲ့ဒီအကြံဖက်ဖက်စစ်ဒီအကျဉ်းစရိုက်အတိုင်းကိုလေဒီအပြစ်မဲ့ပြည်သူတွေကိုပြစ်မှတ်ထားပြီးတော့တိုက်ခိုက်တာဒီမျိုးရွာတွေကိုမိရှိုးဖျက်ဆီးတာဒီသမိုင်းဝင်အဆောက်အဦတွေကိုရည်ရွယ်ချက်ရှိရှိနဲ့ဟိုပြစ်ခတ်ဖျက်ဆီးပြီးတော့ဒီလူသားမျိုးတွေပေါ်မှာကျူးလွန်တဲ့စိတ်ရဆွာမှုတွေကိုဟိုတရက်ထက်တရက်ပေါ်ပေါ်တင်တင်လှုပ်လာတာတွေ့ရတယ်ဗျ။ဟိုဒါကြောင့်မို့လို့ဒီကျွန်တော်တို့အာရခပြည်သူတွေရဲ့ဒီအသက်အန္တရာယ်လုံခြုံရေးအတွက်ဒီထုတ်ပြန်ချက်ကိုထုတ်ပြန်ရတာဖြစ်ပါတယ်။မြောက်ပိုင်းညီတော်မဟာမိတ်၃ဘွဲ့ရဲ့တက်တုံညာနှစ်ခုဆစ်စင်ရေးစတင်ခဲ့တဲ့အချိန်ကနေစပြီးရခိုင်ပြည်နယ်အတွင်းမှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့တယ်လို့အာဏာသိမ်းစစ်ကောင်စီရဲ့ကြီးလေရေးတပ်တွေဟာရခိုင်တပ်တော်ရဲ့ထိုးစစ်ဆင်တိုက်ခိုက်မှုတွေကိုမခံနိုင်ပဲမြို့ရွာတွေကိုပါလက်လွတ်ဆုံးရှုံးနေတယ်လို့ရခိုင်တပ်တော်ဘက်ကပြောပါတယ်။လက်ရှိမှာလည်းရခိုင်ပြည်နယ်အတွင်းမှာတိုက်ပွဲတွေကဆက်လက်ပြင်းထန်နေပြီးစစ်ရေးကာလအတွင်းဖြစ်နေတဲ့အတွက်ကြောင့်တိုက်ပွဲနဲ့သက်ဆိုင်တဲ့သတင်းအချက်လက်တွေကိုအသေးစိတ်ပြောပြလို့မရနိုင်သေးဘူးလို့ရခိုင်တပ်တော်ပြောရေးဆိုခွင့်ရှိသူကဆိုပါတယ်။ဒီအခုလက်ရှိဒီတိုက်ပွဲအခြေအနေကတော့ဒီမင်းပြမြောက်ဦးကြောက်တော်ဒီနောက်ဒီရသေးတောင်ပေါ့နော်။အဲ့ဒီဘက်တွေမှာဒီတိုက်ပွဲတွေအပြင်းထန်ဖြစ်နေတာရှိပါတယ်။ဟိုလက်နက်ချအညံ့မခံပဲဒီခေါင်းမာပြီးတော့မှဒီကျွန်တော်တို့ပြည်သူတွေရဲ့ဒီမြို့ရွာတွေကိုဟိုလက်နက်ကြီးနဲ့နေစဉ်ပစ်ခတ်ပြီးတော့ဒီဒုက္ခပေးနေတဲ့ရန်သူစစ်စခန်းတွေကိုရခိုင်တပ်တော်ဘက်ကရှေမုံတိုက်ခိုက်နေတာရှိပါတယ်။ရခိုင်တပ်တော်အနေနဲ့ရခိုင်ပြည်နယ်အတွင်းမှာရှိနေတဲ့မြို့တွေကိုတိမ့်ပိုက်ထားခြင်းမရှိပေမဲ့စစ်တွေမြို့ပေါ်ကလွယ်ပြီးကြံမြို့တွေမှာရခိုင်တပ်တော်ရဲ့အုပ်ချုပ်ရေးရန်ဒရာကလက်ပတ်နေပြီးကျေးလက်ဒေသအားလုံးနှီးပါမှာလဲစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်ဒရာကလက်ပတ်နိုင်ခြင်းမရှိတော့ဘူးလို့ရခိုင်ဒေသအတွင်းမှာရှိနေတဲ့နိုင်ငံရေးအတိုင်းအဝိုင်းနဲ့ဒေသခံတချို့ကပြောဆိုကြပါတယ်။ချင်းပြည်နယ်ပလောဝဒေသတစ်ခုလုံးကိုရခိုင်တပ်တော်ဘက်ကတိမ့်ပိုက်လိုက်ပြီးအဲ့ဒီဒေသတစ်ခုလုံးမှာအာဏာသိမ်းစစ်ကောင်စီကင်းစင်သွားပြီလို့ရခိုင်တပ်တော် AA ဘက်ကဇန်နဝါရီလ14ရက်နေ့ကသတင်းထုတ်ပြန်ပါတယ်။အဲ့ဒီအပြင်ဇန်နဝါရီလ16ရက်နေ့မှာလည်းရခိုင်ပြည်နယ်ကြောက်တော်မြို့ကန်ဆောက်ရွာအနီးစခန်းချထားတဲ့စစ်ကောင်စီရဲ့တပ်ခမရ939ကဗျူဟာမှုအပါအဝင်တပ်ဖွဲ့ဝင်တွေနဲ့မိသားစုဝင်စုစုပေါင်း300ကျော်လက်နက်ချခဲ့တယ်လို့သတင်းမီဒီယာတွေမှာဖော်ပြကြပါပြီ။ရခိုင်တပ်တော်ဘက်ကတော့တရင်ထုတ်ပြန်ထားခြင်းမရှိပါဘူး။ကျွန်တော်အောင်သူပါခင်ဗျာ။